ရမရှိတဲ့ညီကိုရအားလုံးမင်္ဂလာပါအခုဒီလေးတင်မဲ့သင်ခန်းစာကတော့ဒီ group မှာဆက်စချင်းတင်ပေးခဲ့တဲ့သင်ခန်းစာနံပါတ်1 post 1မှာ video ကိုအပြင်မှာထားပြီးတော့ feedback ပေးသွင်းပြီးတော့ PHP ကဖြတ်ရှိပုံကိုတို့လေ့လာခဲ့ပြီးပါပြီအခုဒီသင်ခန်းစာ1 post 2မှာဆိုရင် video ကိုအပြင်မှာမထားဘဲနဲ့ power sheet ရဲ့မှာပေါင်းထည့်ထားတဲ့အမျိုးအစားမှာ feedback ဘလို့ပေးသွင်းလဲ PHP လူကဘလို့ထွက်ရှိလာလဲဆိုတာအကြောင်းကိုဆက်လက်ပြီးတော့လေ့လာပါမယ်ဘက်ထရီကွန်နက်တာမှာဘက်ထရီဒါမှမဟုတ်ရင် supply ချိတ်လိုက်တာနဲ့ဘက်ထရီကွန်နက်တာရဲ့အပေါင်းကကနေပြီးတော့ feedback လို့ခေါ်တဲ့ feedback 3.7 to 4.2 ဟာ FPD ယခုလို power IC ထဲမှာရှိနေခဲ့မယ်ဆိုရင် power IC ထဲမှာရှိတဲ့ FPD ရဲ့ drain mode ကိုပြင်သွင်းထားပါတယ် FPD ရဲ့ drain mode ကို feedback 3.7 volt လို့ခေါ်တဲ့ supply voltage ရောက်ပြီဆိုတာနဲ့သူက power key နှိပ်လိုက်တဲ့အခါမှာ power IC ထဲမှာရှိတဲ့ FPD ရဲ့ gate ကို auto ဖွင့်ပေးပါလိမ့်မယ်ဒီအခါမှာ drain မှာရောက်နေတဲ့ feedback 3.7 volt ဟာ switch mode ကနေပြီးတော့ပြန်လည်ပြီးတော့ထွက်ရှိသွားပါမယ်။ဟိုအပြင်ကတော့သူလည်း 3.7 to 4.2 volt ပါပဲ။ volt တန်ဖိုးတူနေပေမဲ့ drain မှာရှိနေတဲ့ volt ကို feedback လို့ခေါ်ပြီးတော့ power key နှိပ်လိုက်မှထွက်လာတဲ့ switch mode ကနေထွက်လာတဲ့ 3.7 volt ကိုတော့ VPHPWR လို့ကြောင်းလည်ပြီးတော့ခေါ်ရပါမယ်။အနည်းအားဖြင့် input voltage နဲ့ power key နှိပ်မှထွက်လာတဲ့ output voltage အဖြစ်ခွဲခြားထားတာပါ။ဘုတ်တူနေတဲ့အတွက်မားနိုင်တဲ့အတွက်သေချာခွဲပြီးတော့လေ့လာထားကြပေးကြပါအဲ့တော့ switch mode ကနေထွက်လာတဲ့ VPH ပြည်သူကဘယ်နေရာတွေကိုသွားလဲဆိုရင် other path နော်စနိုးချင်းမှမပါဘဲနဲ့ဆော့ဆော့ကနော် flash IC ဘယ်လိုက်ပါဒီအပိုင်းဒီမှာ VPH ပြည်သူကိုသုံးဖို့လိုအပ်တဲ့အပိုင်းမှန်သမျှ other path နေရာတွေအကုန်လုံးကိုလည်းပြည့်သွင်းထားတယ်လို့အဲ့ဒီ VPH ပြည်သူကသူ့တွေကနေပြီးတော့ထွက်လာပြီးတော့ဒီ power IC တွေကိုပဲလမ်းကြောင်းနှစ်ခုအနေနဲ့ပြန်လည်ပြီးတော့လှည့်ဝင်လာတယ်။ဘာတွေအတွက်လဲဆိုရင်ပထမလမ်းကြောင်းက back regulator board တွေအလုံးလုံးဖို့အတွက် back regulator လမ်းကြောင်းတွေအလုံးလုံးဖို့အတွက်ပြန်လည်ပြီးတော့ supply voltage အနေနဲ့ပြန်လည်လှည့်ဝင်ထားတယ်။ဒုတိယလမ်းကြောင်းတစ်ခုကတော့ linear regulator လမ်းကြောင်းတွေအလုံးလုံးဖို့အတွက်သူ့ထဲဝင်ပြန်လည်ပြီးတော့လှည့်ဝင်ထားတယ်။ဒါဆိုရင် post 1မှာ video အပြင်မှာထုတ်ထားပြီးတော့အပြင်မှာရှိတဲ့ FPD ရဲ့ source mode ကနေထွက်လာတဲ့ VHPD ကလည်း power IC မျိုးပဲပြီးသွင်းပါလိမ့်မယ်။ FPD အခုလို power IC ထဲမှာရှိနေကြရင်လည်းဒီ power IC တွေကနေထွက်လာတဲ့ VHPD ကသည်ဒီ power IC တွေကိုပဲပြန်လှည့်ပြီးတော့ဝင်လာပါမယ်။ဒါဆိုရင် post 1မှာတွေ့ခဲ့ရတဲ့ FPD အပြင်မှာပဲရှိရှိ FPD power IC ထဲမှာပဲရှိရှိသူထွက်ရှိလာတဲ့ VHPD ကသည် power ICတစ်လုံးရှိရင်တစ်လုံးနဲ့ကိုပြန်ဝင်မယ်နှလုံးရှိရင်နှလုံးတစ်လုံးကိုပြီးသွင်းပါမယ်။ဘာတွေအတွက်လဲဆိုရင် back regulator နဲ့ linear regulator လမ်းကြောင်းတွေအလုံးလုံးဖို့အတွက် supply voltage အနေနဲ့ပြန်လည်ပြီးတော့လှည့်ဝင်ထားတာဖြစ်ပါတယ်။ဒီမှာဆိုရင် low FPD power C ထဲမှာရောက်နေတဲ့ model မျိုးတွေမှာဆိုရင်နောက်ထပ်ကြုံရစရာ short ပိုင်းလေးတစ်ခုရှိပါတယ်။အဲ့ဒါကတော့အာသာပမှာရှိတဲ့ VHP ဘာကိုသုံးထားတဲ့အာသာပအပိုင်းတွေမှာshort တစ်ခုခုဖြစ်ခဲ့လို့ရှိရင်ဒီလမ်းကြောင်းဒီ VPH ပြည်သူကလမ်းကြောင်းကဘုတ်လမ်းကြောင်းကိုယူသုံးထားတဲ့အတွက်အဲ့ဒီ VPH ပြည်သူကလမ်းကြောင်းအကျော်လုံးအကိတ်ဘုတ်တစ်ခုလုံးမှာရှိရဲ့ VPH ပြည်သူကရောက်တဲ့မြတ်နေရအကုန်လုံးဆွတ်ကြပေးပါမယ်အဲ့တော့ဒီ VPH ပြည်သူကဘယ်ရထုတ်ပေးလဲလို့သူကလိုက်ကြည့်လိုက်တော့ power IC ထဲမှာရှိတဲ့ FPD ကနေထုတ်ပေးနေတယ်အဲ့တော့ဒီလမ်းကြောင်း short ကြရင် power IC ထဲမှာရှိတဲ့ FPD ပူလာမှာဖြစ်တဲ့အတွက် power IC down ဆုံးလို့ရဲ့ပြဿနာတွေဖြစ်ပါတယ်အဲ့တော့ power IC down ဆုံးပူလို့တို့က power IC ကိုအစ်စ်လဲလဲအဲ့ဒီ down ဆုံးပူတဲ့ error ပျောက်မှာမဟုတ်ဘူး။ဒါကြောင့်လဲဆိုရင်အစ်စ်လဲလိုက်တဲ့ power IC ထဲမှာလည်း FPD ပါမယ်ပါနေလို့ပါ။အဲ့တော့ဒီ FPD ပါနေတဲ့ power IC အစ်စ်ထက်လဲလဲကျနေတာကလမ်းကြောင်းမှာဒီ VPH ပြည်သူကိုအသုံးပြုထားတဲ့အာသာပနေရာတွေမှာကျနေတဲ့အတွက်ဒီ short ကပြန်ဝင်လာတဲ့အတွက်အစ်စ်လဲလိုက်တဲ့ power IC ထဲမှာရှိတဲ့ FPD ပြန်ပူလာမှာပါပဲ။အဲ့တော့တို့ကဒီလို power IC down ဆုံးပူရဲ့ပြဿနာမျိုး error မျိုးကြုံလာခဲ့လို့ရှိရင်ဖြစ်ရှင်းဖို့က power IC ထဲမှာ FPD ရောက်နေတဲ့အဲ့တော့ FPD ရဲ့ source ကနေထွက်လာတဲ့ VPH ပြည်သူပါသည်ဘာခံထွက်လဲဆိုရင် coin တစ်လုံးခံပြီးတော့ထုတ်ပေးပါလေအဲ့တော့အဲ့ဒီ coin ကိုဖြုတ်ချပြီးတော့တို့က ground ကျနေတဲ့ဘက်ကိုရှာကြည့်ရပါမယ်အဲ့တော့ဒီ coin ကိုဖြုတ်ချပြီးတော့ meter ကို temi scale မှာထားမယ်ကြာရလက်တံ ground ချခုန coin ဖြုတ်ထားလို့ circuit board မှာကြံခဲ့တဲ့သူ့ရဲ့အခြေနေရာလေးမှာ overdrive battery ကိုတန်းကြည့်ပါအတန်မီတဲ့ဘက်ဒီဒါ ground ကျနေတဲ့ဘက်ပါအဲ့ဒီ ground ကျတဲ့ဘက်ကို fire supply မှာ 4.2 ထားမယ်ကလစ်လက်တံကလစ်အမဲကို ground ချပြီးတော့ကလစ်အနီမှာဇာကနာညှက်ပြီးတော့ဆော့ဆော့က
ထိုကွန်ဖြုတ်ချတာတဲ့ဘက်မှာအတန်မြင့်တဲ့ဘက်ကိုဖုတ်ထိုးကြည့်လိုက်မယ်ဆိုရင်ဒီဝေးကူကလမ်းကြောင်းမှာရှော့ကျနေတဲ့ကွန်ဘိုနဲ့ဒါမှမဟုတ်ရင် IC တစ်ခုခုပေါ်လာပါလိမ့်မယ်အဲ့ဒီကောင်ကိုဖြည့်ရှင်းလိုက်ပြီဆိုတာနဲ့ဒီဝေးကူကရှော့ပြောက်သွားရင်စောစောကပါဝါစီကောင်းဝင်ပူတဲ့အဲဒါလည်းဖြည့်ရှင်းပြီးသားဖြစ်သွားပါလိမ့်မယ်ဒါကတော့ပါဝါစီရဲ့မှာအဗီဒီပေါင်းထည့်ထားတဲ့မော်ဒယ်မျိုးတွေမှာဖြစ်လက်ဖြစ်တာရှိတဲ့ PMU တောင်းဝင်ပူတဲ့ဆိုရက်ရှော့ကိုဖြည့်ရှင်းဖို့ဒီလမ်းပါဒီမှာအဓိကပြောချင်တာကတော့ AVD အပြင်မှာပဲရှိရှိ AVD ပါဝါစီထဲမှာပဲရှိရှိအပြင်မှာရှိရင်လည်း AVD ရဲ့ drain ကိုဒီဘက် 3x7 ဘို့ပေးရတယ်ပါဝါစီထဲမှာရှိနေခဲ့ရင်လည်းပါဝါစီထဲမှာရှိတဲ့ AVD ရဲ့ drain ကိုဒီဘက် 3x7 ဘို့ပေးရပါတယ်အဲ့တော့အခုရှေ့ပုံလေးကိုတစ်ချက်လောက်ပြန်ကြည့်ကြအောင်ဒုက္ခဒါကအရှေ့ရ post 1မှာတင်ခဲ့တဲ့သင်ခန်းစာပါအခုလို FD အပြင်မှာရှိနေခဲ့တဲ့အချိန်မှာလဲဘဒီကွန်နက်တာထွက်လာတဲ့ boot back 3x7 ဟာ FD ရဲ့ drain ကိုပေးသွင်းရတယ်အဲ့တော့အခုလိုမျိုး RYC ထဲမှာ FD ရောက်နေတဲ့ model မှာဆိုရင်လဲ boot back 3x7 ဘို့ဟာ RYC ထဲမှာရှိတဲ့ FD ရဲ့ drain ကိုပဲပေးသွင်းရပါတယ်အဲ့တော့ RYC ထဲမှာမဟုတ်ဘဲနဲ့ယခုလိုအပြင်မှာရှိနေခဲ့ရင်လဲQH ဘီလူကလို့ခေါ်တဲ့ 3.7 ဘို့အောက်ပို့ဖို့ရှားပါဝါကိနှိပ်လိုက်တာနဲ့ပါဝါအစီအကနေဂိတ်ကိုခွင့်ပေးတဲ့အတွက် AVD ရဲ့စွတ်စုကနေထွက်သွားပါမယ်အဲ့တော့ဒီကဒါမှတော့ AVD ပြန်မှရှိခဲ့လို့ရှိရင်ဂိတ်ကိုခွင့်ပေးရတဲ့အပိုင်းအဲ့ဒါကတော့ post 1မှာသင်ပေးခဲ့ပြီဖြစ်ပါတယ်အခုဒီမှာပြောချင်တာကဒီ AVD ပြန်မှရှိနေတဲ့အချိန်မှာသူ့ရဲ့စွတ်ကုန်းကနေထုတ်ပြလိုက်တဲ့ဘူဝေးဘီလူကလည်းပဲဘယ်ဟိုပဲပြန်ဝင်လာမယ်ဆိုရင်ပါဝါအစီတဲကိုပဲပြေးသွင်းထားတယ်အဝစီရဲ့ဘယ်ပိုင်းတွေကိုတွေးထားတယ်ဘာအတွက်ပြီးသွင်းရတယ်ဆိုတာကိုနောက်ထပ်သင်ခန်းစာဒီမှာဆက်ပြီးတော့လေ့လာကြရပါမယ်အဲ့တော့ AVD ပါဝါစီရဲ့မှာရှိနေခဲ့ရင်လဲ AVD ရဲ့စိုးစုံကနေထွက်လာတဲ့ဘူဝေးပြီးသူဟာကအာသာပါတွေကိုလည်းတွားမယ်ပါဝါစီတဲ့ကိုလည်းပဲပြန်လဲပြီးတော့လက်ဝင်ထားတယ်ဘာတွေအတွက်လဲဆိုရင် Web Regulator လမ်းကြောင်းနဲ့ Linear Regulator လမ်းကြောင်းတွေအလုံးလုံးထူပါပဲ AVD ပြန်မှာရှိနေခဲ့လို့ရှိရင်လဲသူရဲ့သုံးကထွက်လာတဲ့ဘူဝေးဘူဝါပါဝါစီကိုပြည့်သွင်းရတာဒီအတိုင်းပါပဲ။ဘက်လိုဂရီတာနဲ့ဒီနီယာလိုဂရီတာလမ်းကြောင်းတွေအလုံးလုံးကိုပဲပြည့်သွင်းထားတာဖြစ်ပါတယ်။ဒါပေမဲ့ပွဲပြားသွားတာတစ်ခုကပါဝါစီထဲမှာ FD ရောက်နေခဲ့လို့ရှိရင်သူကနေထုတ်ပေးတဲ့ဘူဝေးဘူဝါလမ်းကြောင်းရောက်ရှိတဲ့အာသာပါတွေမှာ short ဖြစ်ခဲ့လို့ရှိရင်ပါဝါအစီတောင်းဆုံးပူတဲ့ပြဿနာမျိုးဖြစ်လာခဲ့ရင်အစောပိုင်းကပြောခဲ့တဲ့နည်းအတိုင်းဖြေရှင်းပြမှာဖြစ်ပါတယ်။ဒါဆိုရင်တို့အခုဘူဘက်နဲ့ဘူဝေးဘူဝါကိုသင်ခန်းစာ2မျိုးနဲ့တွေ့ခဲ့ပြီး AVD အပြင်မှာထုတ်ထားတဲ့ဖြည့်ရက်နဲ့ AVD ကိုပါဝါအစီထဲမှာထည့်ထားတဲ့သင်ခန်းစာဆိုပြီးတော့2မျိုးကိုတွေ့ရှိခဲ့ပြီးအဲ့တော့နောက်တဲ့သင်ခန်းစာတစ်ခုက AVD ကအပြင်မှာလည်းမရှိဘူးပါဝါအစီထဲမှာလည်းမရှိခဲ့ဘူးဆိုရင် VGIC တုံးထားတဲ့ model တွေမှာဒီဘက်နဲ့ UHP2 ကဘယ်လိုထွက်ရှိလဲဆိုတာကိုဆက်လက်ပြီးတော့လေ့လာရပါမယ်ယခုပြောရတဲ့သင်ခန်းစာတွေကိုနားမလည်တာရှိလို့ရှိရင်သက်ဆိုင်ရာ post အောက်မှာမေးမြန်းနိုင်ပါတယ်